ရုရှားနိုင်ငံဟာအမေရိကန်ပြည်ရင်ကိုရိုနာဗိုင်းရပ်စ်ကူးစက်ဖြစ်ပွားမှုကမ္ဘာမှာဒုတိယအများဆုံးနိုင်ငံဖြစ်ပေမဲ့ဗိုင်းရပ်စ်ကြောင့်ချမှတ်ထားတဲ့လော့ခ်ဒေါင်းပိတ်ဆို့မှုတွေကိုစတင်ဖြေလျှော့မှုတွေလှုပ်ဆောင်လျက်ရှိပါတယ်။ဂျမားကြီးအာနာပိုင်ရဲ့အင်္ဂါနေ့ကနေ့စဉ်ထုတ်ပြန်ချက်အရအတူပြုတ်ကူးစက်လူနာ 23,243 ဦးရှိပြီးကူးစက်သူပေါင်း 1.3 သန်းရှိတဲ့အမေရိကန်ပြည်ရင်တော့ရုရှားဟာဒုတိယကူးစက်မှုအများဆုံးပါဒါဟာဆိုရင်စီးပွားရေးစိုးရိမ်ပူပန်မှုတွေကြောင့်တမရပူတင်ကမက်ရှလာနှောင်းပိုင်းကစတင်ပြန်တန်းခဲ့တဲ့တနိုင်ငံလုံးအလုံမလုံရကာလကိုအဆုံးသတ်လိုက်ပြီးဖြစ်တယ်လို့တနင်္လာနေ့မှာကြေညာအပြီးဖြစ်ပေါ်လာတာပါနိုင်ငံတွင်ကူးစက်မှုအဆိုးဝါးဆုံးမော်စကိုမှာတော့နှကောင်းစီနဲ့လက်အိတ်မဝတ်မနေရအမိန့်ကိုပြဋ္ဌာန်းထားပါတယ်ဒီအမိန့်သစ်အောက်မှာမော်စကိုမြို့ကနေရနှကောင်းစီနဲ့လက်အိတ်တွေဝတ်ဆင်ပြီးအလုတ်ဆင်းကြတဲ့ပုံမှန်အခြေအနေစတင်အသက်ဝင်လာပါတယ်ဒါဟာအပြုသဘောဆောင်ပါတယ်လိုအပ်တဲ့အမိတ်တခုပါလို့အသက်25နှစ်အရွယ်လူငယ်တဦးကပြောပါတယ်လူဦးရေ12သန်းရှိတဲ့ရုရှားမြို့တော်ဟာလော့ခ်ဒေါင်းအောက်မှာပဲရှိနေသေးတယ်ဆိုပေမဲ့ဆောက်လုပ်ရေးနဲ့စက်မှုလုပ်ငန်းတွေကတန်းဝက်လောက်ရှိတဲ့အလုပ်သမားတွေကိုမတ်လနှောင်းပိုင်းကစပြီးပထမဆုံးအဖြစ်အင်္ဂါနေ့မှာအလုပ်ပြန်စင်းခွင့်ခွင့်ပြုထားတာဖြစ်ပါတယ်ကူးစက်ဖြစ်ပွားမှုအချိန်မမြင့်မအောင်မြို့အာနာပိုင်းတွေဟာအများပြည်သူရင်လိုင်းတွေမှာနှကောင်းသီးနဲ့လက်အိတ်မဝတ်မနေရအမိတ်ပြတန်းထားပြီးစီကံမလိုက်နိုင်ရင်ရူဘယ်9000အထိဒဏ်ရိုက်မှာဖြစ်ပါတယ်။နိုင်ငံအတွင်းမှာပြီးခဲ့တဲ့24နာရီအတွင်းဗိုင်းရပ်စ်ကူးစက်သူ1899ဦးရှိခဲ့ပြီးတနေ့ကိုလူ1000ကျော်ကူးစက်နေတဲ့နှုန်းဟာ10ရက်ဆက်တိုက်လောက်ရှိနေပါပြီ။ဒါပေမဲ့ကူးစက်မှုနှုန်းအခုလိုမြင့်မားပေမဲ့သေဆုံးနှုန်းကတော့2116ဦးပဲရှိသေးကြောင်းသိရပါတယ်။နိုင်ငံမှာဗိုင်းရပ်စ်စစ်ဆေးဆန့်တက်မှုစီမံချက်တွေကိုအမြောက်အများဖော်ဆောင်လုတ်ကင်တာကြောင့်အခုလိုတေဆုံနှုံနေပါရတာလို့အာနာပိုင်တွေကပြောပေမဲ့အမှန်တေဆုံနှုံကဒီတမကမြင်မားနိုင်တယ်လို့တော်တော်များများကယူဆထားကြပါတယ်